ဒိုင်းနိုက်စလင်းကြီးမြို့နယ်တွေကတရုတ်ဝမ်ပေါင်ကျင်းနီစီမံကိန်းမှာအဆောင်ကျနေတဲ့ဆေးဆုတွေကိုမနေ့ကတော်ရောက်တိုက်ခိုက်ခဲ့ရတဲ့ဥတီတယ်လို့ဒါမ်ဆိုင်တက်မတော်DMSA ကထုတ်ပြန်ပါတယ်။ဘာဖြစ်မလို့မေ30တရက်နေ့ညနေ9နာရီဝန်းကျင်ကစလင်းကြီးမြို့နယ်တွေကတရုတ်ဝမ်ပေါင်ကျင်းနီစီမံကိန်းအဆောင်ရေကင်းခိုင်နဲ့နားနေဆောင်ကိုအလင်းငိုက်တိုက်ခိုက်ခဲ့တာဖြစ်ပြီး
ဒီကတော့ကိုတို့ကတကြဆနစ်ကိုယူတာပြီးတယ်တင်းရင်းဆိုပေမဲ့ကိုတို့ကပြင်ဆိုင်နာမှုတွေကတကယ်ဖြစ်တယ်အဲ့ဒါကိုတို့ကဟိုတင်းငယ်ကနေတင်းရင်းမှာမချလာနဲ့ကိုတို့ကဒီတကြဆနစ်ညီတိုင်ရဲ့ကြာကြီးရခက်ခဲပါလေကြီးတော့တော်တော်လေးကြီးတော့ပေါ့နော်တခါမျိုးညီမဘင်ခရန်တင်းရင်း20ရှစ်ဒါမ်ဆိုင်တက်မတော်DMSA အထူးတက်ခိုက်အဖွဲ့ကတက်ခိုက်ခဲ့တာဖြစ်ပြီးစီးရုပ်ဘက်ကလက်နက်
ကျွန်တော်ကြည့်ရင်တော့ရုပ်ပြခက်တက်ခက်ခဲ့ပြီ Why you?